မင်္ဂလာပါရှင်ဂရင်းနီပြည်သူပြည်သားအားလုံးဘေးကင်းလုံခြုံပြီးစိတ်ချမ်းသာခြင်းကိုကျင်းပခြင်းနဲ့အတူလူအင်ဆန္ဒတွေပြေဝကြပါစီလို့ KTFN ဖွဲ့သူဖွဲ့သားတွေကဆုတောင်းမြတ်တာပို့သားလိုက်ပါတယ်2024ခုနှစ်ဇွန်လ25ရက်ကြာပြီနေ့မနက်ပိုင်း KTFN Radio အစီအစဉ်တွေကိုပြန်လည်စတင်ပေးနေပါပြီကျမမော်လေးများပါဒီကနေ့မှာတော့သတင်းတွေနဲ့က KNPDB 25နှစ်ပြည့်ငွေရထုတက်မွေးနေအခမ်းအနားကိုပြုလုပ်ခဲ့တယ်လို့သိရပါတယ်။မြို့နယ်၃မြို့နယ်ကအိမ်နောက်တဲ့အမျိုးသမီး200ဦးအတွက်၅နှစ်ခန့်တားဆက်ချားနှင့်အသုံးပြုနိုင်ဖို့ဝန်ဆောင်မှုပေးနိုင်ခဲ့ပါတယ်ဆတဲ့သတင်းတွေပါဝင် Greeny ဒေတာမှသတင်းတွေဒေတာအတွင်းသတင်းတွေနဲ့သတင်းဆောင်မတွေကိုကြားကြရမှာပါ။အဲ့ဒီနောက်မှာတော့ Greeny ဒေတာအတွင်းသတင်းတွေနဲ့ VOA နိုင်ငံတကာသတင်းတွေကိုဆက်လက်ကြားရဖို့ရှိပါတယ်။အရေးဆုံးအနေနဲ့ကနော့ရီတိုင်းသတင်းတွေကိုကျမနဲ့အတူမောညာမာတို့ကပြောပြပေးပါမယ်။ Greeny အမျိုးသားများငင်းချမ်းရင်နဲ့ဖွဲ့ဖြိုးရေးပါသည် KNPDP ရဲ့25နှစ်ပြည့်ငွေရထုတက်မွေးနေ့အခမ်းအနားကို Greeny ပြည်သွင်းတနေရာမှာပြီးခဲ့တဲ့ဇူလိုင်လ23ရက်နေ့ကပြုလုပ်ခဲ့ပါတယ်။အခမ်းအနားအစီအစဉ်မှာစစ်ကြောင်းချီတက်တာမိတ်ခွန်းပြောတာအဖွဲ့အစည်းအသီးသီးကပေးပို့လာတဲ့သဝန်လွှာတွေဖက်ကြားတာကြဆုံသွားတဲ့တပ်ဖွဲ့ဝင်တွေအတွက်အောက်မေးဖွဲ့အလေးပြုတာဂုံပြုတ်မှတ်တမ်းလွှာပေးအပ်တာတွေကိုပြုလုပ်ခဲ့ပါတယ် KNPDP ရဲ့25နှစ်ပြည့်တက်မွေးနေ့အခမ်းအနားကို KNDF, KA, PDF နဲ့တခြားမိတ်ဖက်အဖွဲ့အစည်းတွေတက်ရောက်ခဲ့ကြပြီးလူဦးရေ300ကျော်ပါဝင်ခဲ့ပါတယ် KNPDP ဟာ Greeny အမျိုးသားတိုးတက်ရေးပါသည် KNPP ကနေခွဲထွက်လာတဲ့အဖွဲ့အစည်းတစ်ခုဖြစ်ပြီးရခင်စစ်အစိုးရလက်ထက်တွေမှာအပြည့်ခက်ရက်စေးရေးယူထားတဲ့အဖွဲ့ဖြစ်ပါတယ်။ Greeny B ဒီမော့ဆွန်မြို့နယ်နောက်ဖက်ချမ်းကကန်တာယာဆစ်ဆောင်စခန်းမှာဆစ်ဆောင်ပြည်သူတွေဆံပြက်လာမှုနဲ့ကြုံတွေ့နေရတယ်လို့ဆစ်ဆောင်စခန်းရဲ့ကော်မတီဝေတူကကနော်ရီထိုင်းကိုပြီးခဲ့တဲ့ဇူလိုင်လ19ရက်နေ့မှာပြောပြပါတယ်။အဲ့ဒီဆစ်ဆောင်စခန်းဟာပြီးခဲ့တဲ့မတ်လအတွင်းကစပြီးဆံရိတ်ခါတွေလုံလောက်မှုနဲ့စတင်ကြုံတွေ့နေခဲ့ကြတာဖြစ်တယ်လို့ဆိုပါတယ်။အဲ့ဒီဆစ်ဆောင်စခန်းမှာဆစ်ဆောင်အိမ်နောက်စု44အိမ်ရှိပြီးအဓိကအားဖြင့်ဆန်စီစားစတာတွေကိုလိုအပ်နေတယ်လို့ဆိုပါတယ်။ကန်တာယာစပေးဆောင်စခန်းဟာဒီမော့ဆိုထူလီပီလာလောစီဘောလခဲနနတ်တော်စတဲ့နေရာအသီးသီးကစပေးဆောင်တွေလာရောက်နေထိုင်ကြတာဖြစ်ပြီးအိမ်နောက်စု44စုနဲ့လူဦးရေ180ကျော်ရှိတယ်လို့သိရပါတယ်။Greeny ပြည်ဒီမော့ဆိုပရူဆိုနဲ့ဖေခုံစားတဲ့မြို့နယ်တွေမှာ Greeny ပြည်ဂျန်းကာလာအုပ်ချုပ်ရေးကောင်စီ IEC ဂျမ်းမာရေးဌာနရဲ့ကူညီထောက်ပံ့မှုနဲ့အိမ်ထောင်သဲအမျိုးသမီးဦးရေနေရာကို၅နှစ်ခန့်တားဆက်ချာနီးဖြစ်တဲ့အမျိုးသမီးလက်မောင်းတွင်ပစ္စည်းထက်ချင်း Implant ကရိယာကိုဂျမ်းမာရေးဝန်ဆောင်မှုပေးခဲ့တယ်လို့ Greeny တားဖွားဆရာမများအသင်း KMS ရဲ့တာဝန်ရှိသူမပေတာကပြောပါတယ်အတိကအနေနဲ့ဘာကြောင့်လုပ်ပြီလဲဆိုတော့တားဆက်ချာစီချင်တာပဲပေါ့နော်အမျိုးသမီးတယောက်အနေနဲ့အိမ်ထောင်တဲ့အမျိုးသမီးတယောက်အနေနဲ့အနည်းဆုံးကလေးတယောက်နဲ့တယောက်ကြာမှအနည်းဆုံးနှစ်နှစ်ချာရမှာပေါ့နော်အဲအဲ့လိုမျိုးပုံမှန်နှစ်နှစ်ချာမှပဲအမေရောကလေးရောကျမရေးအတွက်အဆင်ပြေမှာပေါ့နော်အဲ့လိုမဟုတ်ဘဲနဲ့တချို့အဲကိုဝန်ဆောင်အမျိုးသမီးအတချို့ဟိုအိမ်ထောင်တဲ့အမျိုးသမီးတွေကတနေ့ကိုအဲတားဆက်ချာတာမျိုးမရှိမဲ့တနေ့ကိုတနေ့တယောက်နှုံနဲ့မွေးနေကြတော့သူတို့အတွက်အဲကျမရေးအရလည်းမကောင်းကလေးအတွက်လည်းကျမရေးအရလည်းမကောင်းတော့လက်ရှိနိုင်ငံရေးစည်ရဲ့အခြေအနေအရလည်းစီးပွားရေးအတွက်လည်းအသာစီးအနောက်ရှက်တွေဖြစ်စေနိုင်တာပေါ့နော်အကြောင်းကိုသတ်ဆက်ချတာကအရေးကြီးရပေါ့အဲ့ဒီ IEC ဂျမားရေးဌာနကထောက်ပတ်တဲ့၅နှစ်ခန့်သတ်ဆက်ချနေ implant ပစ္စည်းကရိယာကို Greeny သားဖွားဆရာမများအသင်း KMS ရဲ့လွမ်းခြုံနိုင်တဲ့မြို့နယ်တွေဖြစ်တဲ့ Dimonso, Prusu နဲ့ Phekon မြို့နယ်ထဲကဂျမားရေးဝန်ထမ်းတွေကိုအကြောင်းကြားပြီးသားဆက်ချလိုတဲ့အိမ်ထောက်တဲ့အမျိုးသမီးများစီရင်ကိုပြုစုခဲ့တယ်လို့ဆိုပါရစေ။အဲ့ဒီသားဆက်ချနည်းကိုထဲတင်သူမထဲတင်သူတွေကိုစီစစ်ရွေးချယ်ပြီးမှသာ၅နှစ်ခန့်သားဆက်ချနည်း implant ကိုထပ်သွင်းပေးတယ်လို့ပြောပါရစေ။၅နှစ်ခန့်သားဆက်ချနည်း implant ကရိယာထပ်သွင်းဖို့သွားလာရေးမှလန်ခီအခက်ခဲနဲ့အကြောင်းမျိုးမျိုးကြောင့်အဲ့ဒီသားဆက်ချနည်းကိုလာရောက်မပြုလုပ်သေးတဲ့အိမ်ထောင်တဲ့အမျိုးသမီးတွေလည်းရှိတယ်လို့ Greeny တန်းဖွားဆရာမများအသင်း KMS မှမှပေတာကဆက်ပြောပါတယ်ဟုတ်ကဲ့ပါအခုလိုအဲလုံနေတဲ့အချိန်မှာအခက်အခဲတွေလိုအခြေအနေတွေကတော့ရှိပါတယ်ဗါရီလက်ဆိုတော့
ဒီအချိန်တွေရပေါ့နော်သွားရလာရတခုပေါ့နော်တမျိုးနဲ့သွားလာရတခုနောက်ပြီးတော့ဒီဖုန်းလိုင်းတွေမမိပေါ့နော်ချိတ်ဆက်မရှိကြတော့ဒီအိမ်ထောင်တဲ့မျိုးသမီးတွေအနေနဲ့အကုန်လုံးမသိနိုင်ဘူးတချို့တွေဆမရီနဲ့နေဆက်တဲ့လူတွေလောက်ပဲသိတယ်တချို့လုံးဝဆက်သွယ်မရနိုင်တဲ့အိမ်ထောင်တဲ့မျိုးသမီးတွေလည်းရှိတယ်ဆက်သွယ်မရနိုင်တော့သူတို့တွေထက်ချင်တဲ့လူရှိရတာနဲ့မထည့်လိုက်ရတာမျိုးတွေရှိရပေါ့နော်နောက်ပြီးတော့ဒီဖက်အနေနဲ့ပစ္စည်းကလူအယောက်200စာပဲထုတ်ပေးနိုင်တဲ့အချိန်တွေဆိုတော့နရစာလောက်ပဲထည့်ပေးနိုင်တယ်ဗောနော်တခြားအဲမထည့်လိုက်ရအိမ်ထောင်တွေလည်းရှိရဗောနော်တို့အနေနဲ့အဲပစ္စည်းလေးတွေနောက်ထပ်အဲလိုအပ်ရဗောနော်ဆေချိုတဲ့အမျိုးသမီးကျမကြီးအိမ်ထောင်တဲ့အမျိုးသမီးသားဆက်ချာကြီးကိုဆောင်မိခေရဲ့ကျမကြီးဆောင်ရှောက်မှုငွေကင်းစကလေးကျမကြီးဆောင်ရှောက်မှုနဲ့ငါးနှစ်အောက်ကလေးငယ်ကျမကြီးဆောင်ရှောက်မှုတွေနဲ့ပတ်သက်တဲ့လုပ်ငန်းတွေဆက်လုပ်ဆောင်သွားဖို့ရှိတယ်လို့လည်းဆိုပါတယ်ဂရီနီတာပွားဆာမားများအသင်း KMS ဟာကိုဝန်ဆောင်မိခင်နဲ့ငါးနှစ်အောက်ကလေးငယ်တွေရဲ့ကျန်းမာရေးစောင့်ရှောက်မှုကိုအဓိကဆောင်ရွက်တဲ့အဖွဲ့အစည်းဖြစ်ပြီး CDM ဆာမားတွေနဲ့ကုထုကုထအဖွဲ့အစည်းထားတဲ့အဖွဲ့အစည်းတစ်ခုဖြစ်တာကြောင့်ကျန်းမာရေးစောင့်ရှောက်မှုပေးနိုင်ဖို့အတွက်ဆေးဝါးဖြစ်စီကရိယာထောက်ပံ့မှုတွေလိုအပ်နေတယ်လို့ဆိုပါတယ်အမျိုးသားညီညွတ်ရေးအစိုးရ NUG လူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနရဲ့ဇူလိုင်လ25ရက်နေ့အတွက်မူလဝါဒခံမှန်းချက်တွေကိုပြောပြပေးပါမယ်။မြန်မာနိုင်ငံအထက်ပိုင်းနဲ့အလဲပိုင်းတွေမှာတောင်အနောက်တောင်ဘက်ကလေတွေတိုက်ခိုက်လာနိုင်ပြီးမြဝကျိုးပေါ်နဲ့တောင်ပိုင်းဒေသတွေမှာလည်းအနောက်တောင်ဘက်ကလေတွေပြောင်းလဲတိုက်ခိုက်လာနိုင်ပါတယ်။ဘင်္ဂလားပင်လယ်အော်အခြေအနေမှာဘင်္ဂလားပင်လယ်အော်နဲ့ကပလီပင်လယ်ပြင်ဘက်မှာမုတ်တုံလေဆက်လက်အားကောင်းလာနိုင်ပါတယ်။မိုးအခြေအနေမှာရခိုင်ပင်နယ်ဧရာဝတီတိုင်းရန်ကုန်တိုင်း၊ပဲခူးတိုင်း၊ကယေပြည်နယ်၊မိုးပြည်နယ်နဲ့တနင်္သာရီတိုင်းတွေမှာနေရာအနှံ့အပြားချင်းပြည်နယ်၊မန္တလေးတိုင်း၊မကွေးတိုင်းနဲ့ဂရင်းနီပြည်နယ်မှာနေရာကျဲကျဲနဲ့ကျန်တဲ့ပြည်နယ်နဲ့တိုင်းတွေမှာနေရာကွက်ပြီးမိုးထချုံရွာနိုင်ပါတယ်။ရခိုင်ပြည်နယ်၊မိုးပြည်နယ်နဲ့တနင်္သာရီတိုင်းတွေမှာနေရာကွက်ပြီးမိုးကြီးနိုင်ပါတယ်။မိုးသည်ထန်နိုင်တာကြောင့်ရေကြီးရေရှမ်းမြေပြိုပြီးတတိပြုရှောင်ရှားကြဖို့နဲ့ရေဘေးကြရမှုတန်လျှော့ပါဖို့အတွက်အထူးသတိပြုပြင်ဆင်စာရွက်ထားဖို့လိုအပ်ပါတယ်။မြမပေလေပြည့်အချိန်ဒီမှာမြမကန်ယူတာတခြားနဲ့ကန်လိုပေလေပြည့်မှာတခါတရံမိုးသက်လေပြည့်ကြရောက်နိုင်ပြီးလိုင်းကြီးနိုင်ပါတယ်။မိုးသက်လေပြည့်ကြနေစဉ်ရေပြေမြေပြေလေဟာအနောက်ဘက်ကနေတနိုင်ကိုမိုင်30ကနေ35မိုင်အထိတိုက်ခိုက်လာနိုင်ပါတယ်။KTFR Radio အစီအစဉ်တွေကို Greeny ပြည်တွင်ဒီမော့ဆွန်နဲ့ Proso မြို့နယ်မှာ FR Radio Line 108 MHz မဲဆဲမြို့နယ်မှာ 95.8 MHz ထိုင်း Greeny နဲ့ဆက်မှာတော့100 MHz နဲ့နေ့စီဖမ်းယူနားဆင်နိုင်ပါပြီ။ကနော်ရီထိုင်းရဲ့လူမှုကွန်ရက်စာမျက်နှာနဲ့ YouTube Channel တွေမှာလည်းပြန်လည်နားဆင်နိုင်တယ်လို့ကနော်ရီထိုင်းရဲ့ website ဖြစ်တဲ့ www.kanorithai.org မှာလည်းဝင်ရောက်နားဆင်နိုင်ပါတယ်။KTF ပရိသတ်တွေနဲ့အတူရှိနေပါတယ်။ BNI Media Group ကဒေတာတွေသတင်းတွေကိုဆက်လက်ပြောပြပေးပါမယ်။ရှမ်းပြည်နယ်မြောက်ပိုင်းလာရှိုမြို့နယ်မှာစစ်ကောင်စီရဲ့ဒုဗိုလ်မှူးကြီးအဆင့်ရှိသူအပါအဝင်စစ်ကောင်စီရဲ့တပ်ဖွဲ့ဝေ300ကျော်အလင်းဝင်ရောက်လာတယ်လို့ကိုကန့်တပ်ဖွဲ့ MNDAA ကဇူလိုင်လ23ရက်နေ့မှာသတင်းထုတ်ပြန်ပါတယ်။ပြီးခဲ့တဲ့ဇူလိုင်လ23ရက်နေ့မနေ့ဆယ်နေ့အချိန်ခန့်မှာစစ်ကောင်စီရဲ့တပ်စခန်းမှာဒုဗိုလ်မှူးကြီးတူကဗိုလ်မှူးနှစ်ဦးကိုခေါ်ဆောင်ပြီးဗိုလ်ကြီး၅ဦးနဲ့အတူတပ်သားစုစုပေါင်း318ဦးဟာ MNDAA ထံလက်နက်ချအလင်းဝင်ခဲ့တယ်လို့ဆိုပါရယ်လက်နက်ချအလင်းဝင်လာတဲ့စစ်ကောင်စီတပ်သားတွေကို MNDAA တပ်ဖွဲ့နိုင်ငံရေးဌာနစီယုံရေးဌာနရဲ့လက်ထောက်ညွှန်ကြားရေးမှူးကလက်ခံတွေ့ဆုံခဲ့ပြီးစွကျင်းဝေချီးမြှင့်ခြင်းမူဝါဒတွေကိုပြောကြားခဲ့တယ်လို့ထုတ်ပြန်ထားပါရယ်ဒါအပြင်MNDAA ရဲ့မူဝါဒအရစစ်တပ်ပန်းတွေကိုအခြေခံအသက်မွေးဝမ်းကြောင်းနဲ့လှုပ်ချုပ်ရေးကိုတမကထိခိုက်ဒဏ်ရာရရှိသူတွေနဲ့ပြားနာသူတွေကိုဆေးဝါးကုသမှုတွေဆောင်ရွက်ပေးခဲ့တယ်လို့ဖော်ပြထားပါတယ်။ဒါပေမဲ့အလင်းဝင်လာတဲ့စစ်ကောင်စီတပ်သားတွေဟာဘယ်သက်ရင်ဌာနချုပ်ကဆိုတာနဲ့နာမည်တွေကို MNDAA ကဖော်ပြထားခြင်းမရှိပါဘူး။လက်နက်ချအလင်းဝင်လာတဲ့စစ်ကောင်စီတပ်သားတွေကို
MNDAA ကအသက်အာမခံအပြေဝပေးမဲ့အပြင်သမတ်ထားတဲ့ရာထူးအလိုက်စုချေငွေ70သိန်းကနေ35သိန်းအထိချိမြင့်မယ်လို့ပြီးခဲ့တဲ့ဇူလိုင်လ14ရက်နေ့မှာထုတ်ပြန်ထားပါတယ်။တကြော့ပြန်တိုက်ပွဲပြင်းထန်နေတဲ့လာရှိုးမြို့မှာ MNDAA ကအလင်းဝင်လာတဲ့စစ်ကောင်စီတပ်သားတွေကိုစုချေငွေပေးမယ်လို့ထုတ်ပြန်ပြီးတဲ့နောက်ဒုဗိုလ်မှူးကြီးအပါအဝင်စကောက်စီတပ်ဖွဲ့ဝေ300ကျော်ပထမဆုံးအလင်းဝင်ရောက်လာခဲ့တာဖြစ်ပါတယ်။အာနာသိန်းစကောက်ဆောင်မင်းအောင်လိုင်ကနိုင်ငံတော်သမရရာသူလွှဲပြောင်းရယူခြင်းဟာနိုင်ငံတကာထံကနေတရားဝင်မှုရရှိဖို့ကြိုးစားနေတဲ့စကောက်စီရဲ့ပထမချင်းလန်းဖြစ်တယ်လို့ကရင်မျိုးသားစီယုတ် KNU ရဲ့ပြောရေးဆိုခွေးရှိသူဖတ်တို့စောကလေးစီကသုံးသပ်ပြောဆိုပါတယ်။မြန်မာနိုင်ငံယာယီသမရဦးမြင့်စွေရဲ့ကျန်းမာရေးအခြေအနေကြောင့်ပြခဲ့တဲ့ဇူလိုင်လ22ရက်နေ့ကစပြီးလိဟင်းနေတဲ့နိုင်ငံတော်သမ္မတနေရာကိုလက်ရှိအာဏာသိမ်းကောင်းဆောင်မင်းအောင်လှိုင်ကိုလွှဲပြောင်းပေးအပ်လိုက်တယ်လို့စစ်ကောင်စီပြင်ကြားရေးဘက်ကထုတ်ပြန်လာတာနဲ့ပတ်သက်ပြီး KNU ပြောခွေးရကအခုလိုသုံးသပ်ပြောဆိုထားတာဖြစ်ပါတယ်ရွေးကောက်ပွဲရလမတမာမှုခေါင်းစဉ်တက်ပြီး2021ခုနှစ်ဖေဖော်ဝါရီလကနေစပြီးစစ်ကောင်စီကအာဏာသိမ်းယူခဲ့ပြီးတဲ့နောက်နိုင်ငံတော်အရေးပေါ်ကာလအဖြစ်6လတဲ့ကျင်းတက်တန်းတိုးမြင့်ခဲ့ပြီးသူတို့ရဲ့2008ဖွဲ့စည်းပုံအခြေခံဥပဒေနဲ့အညီဆိုပြီးတော့ရွေးကောက်ပွဲပြန်လည်ကျင်းပနိုင်ဖို့ကိုအစဉ်တစိုက်ကြိုးပမ်းဆောင်ရွက်နေတာဖြစ်ပါတယ်။အဲ့ဒီအချိန်မှာ2008ဖွဲ့စည်းပုံအခြေခံဥပဒေအတွင်းရေးဆွဲထားတာမရှိတဲ့နိုင်ငံတော်သမ္မတရဲ့ရာထူးတာဝန်ကိုစစ်ကောင်ဆောင်မင်းအောင်လှိုင်ကရယူလိုက်ခြင်းဖြစ်ပြီးအဲ့ဒီလောက်ရဟာလဲတရားဝင်မှုမရှိဘူးလို့ KNU ပြောခွေရရုပ်စောကလေးစီကဖြစ်ဆွဲပြောပါတယ်ဇူလိုင်လကုန်မှာစစ်ကောင်စီက၅ကြိမ်မြောက်တိုးမြင့်ထားတဲ့အရေးပေါ်ကာလတက်တမ်းမပြည့်ခင်အရေးဆိုးရလက်ထက်ကဒုသမရတာဝူယူခဲ့တဲ့ယာယီသမရဦးမြင့်စွေထံကနေစစ်ကောင်ဆောင်မင်းအောင်လှိုင်ကယာယီသမရတာဝင်ကိုလွှဲပြောင်းရယူလိုက်တာဖြစ်ပါတယ်ဒါရီပြင်အာနာသိမ်းမှုနောက်ဆက်တွဲတွေကြောင့်တနိုင်ငါလုံးအနှံ့မငြိမ်မသက်ဖြစ်ပွားနေတဲ့အခါပြီးခဲ့တဲ့2023ခုနှစ်ဇူလိုင်လပိုင်းကကာလိုအစည်းအဝေးခေါ်ယူခဲ့ပြီးရွေးကောက်ပွဲမဖြစ်မနေပြုလုပ်မဲ့ကိစ္စကိုဆွေးနွေးပြောဆိုခဲ့ပြီးသူတို့ရဲ့ရှေ့လုပ်ငန်းစီအရနိုင်ငံတော်အာဏာကိုစစ်ကောင်စီလက်ဝဲမှာအစီအမဲထိမ့်သိမ်းထားလိုနေတာဟာပေါ်လွင်နေတယ်လို့လည်းနိုင်ငံရေးလစ်လာသုံးသက်သူတချို့ကသုံးသက်ပြောဆိုထားကြပါတယ်။အာဏာသိမ်းပြီးတဲ့နောက်စစ်ကောင်စီနဲ့ဆင်ပြိုင်အစိုးရဖြစ်လာတဲ့အမျိုးသားညီညွတ်ရေးအစိုးရ NUG ဘက်ကလည်းမင်းအောင်လှိုင်ကယာယီသမ္မတတာဝန်ယူလိုက်ခြင်းနဲ့ပတ်သက်ပြီးသူတို့အာဏာတည်မြဲရေးအတွက်စစ်တပ်ကိုအတုံးချနေတဲ့ပေါ်တပ်မတော်ဂုံတိုက်ခါထိန်းလို့တဲ့တပ်သွေးစစ်တွေတွေအနေနဲ့တစုံတရာဆောင်ရွက်တင်တယ်လို့ဒေသတွင်းမီဒီယာတွေကနေတဆင့်တိုက်တွန်းထားပါတယ်။ရှမ်းပြည်ညောင်ရွှေမြို့နယ်ကိုတလခန့်အကြာရောက်ရှိနေတဲ့စစ်ဘေးရှောင်တထောင်ကျော်ဟာအလူရှင်မရှိတဲ့အတွက်ဇာနာရိုက်ခါတွေပြက်လက်ကအကူအညီအရေးပေါ်လိုအပ်နေတယ်လို့သိရပါတယ်။အဲ့ဒီစစ်ဆောင်တွေဟာပြီးခဲ့တဲ့ဇွန်လ16ရက်နေ့ကစတင်ခဲ့တဲ့စစ်ကောင်စီတပ်နဲ့ဂရင်းနီတော်လန်ရေးအားစုတပ်ဖွဲ့တွေကြောင့်ပင်လောင်းမြို့ကနေချက်ပြေးတင်းရှောင်လာသူတွေဖြစ်ပါတယ်။လက်ရှိမှာအဲ့ဒီစစ်ဘေးရှောင်တွေဟာညောင်ရွှေမြို့နယ်အတွင်းမှာရှိတဲ့ဆန်းရည်ကြီးကြီးရွာ၊တရက်အုပ်ကြီးရွာ၊လုံကန်ကြီးရွာ၊နန်းဟူးကြီးရွာ၊တက်ဦးမုတ်ကြီးရွာ၊တောင်ပါကြီးရွာနဲ့ကြီးကကြေးရွာတွေမှာရောက်ရှိနေကြပြီးအလောက်ကန်ရှာပါမှုကြောင့်ဇာနာရိုက်ခါတွေအရေးပေါ်လိုအပ်နေကြောင်းစစ်ဘေးရှောင်ကူညီနေတဲ့အမျိုးသားတဦးကရှမ်းတနောစစ်ကိုပြောပါတယ်ပင်လောင်းမြို့ကနေထွက်ပြေးလာတဲ့စစ်ဘေးရှောင်တွေဟာကြေးရွာတွေမှာရှိတဲ့ဆွေမျိုးနေအိမ်တွေဖုံးကြီးချောင်းတွေမှာနေထိုင်ကြကြောင်းစစ်ဘေးရှောင်စခန်းလို့တည်တပ်ဖွင့်လှစ်ထားတာမရှိဘူးလို့သူကဆက်ပြောပါတယ်ညောင်ရွှေမြို့ရောက်စစ်ဘေးရှောင်တွေဟာအလောက်ကန်ရှာပါမှုနဲ့အလူရှင်တွေမရှိတဲ့အတွက်ကြောင့်ရေရှည်ဆက်ပြီးတိုက်ပွဲတွေဖြစ်ရင်ရိုက်ခံပြက်လက်နိုင်တဲ့အခြေအနေရှိကြောင်းလည်းစစ်ဘေးရှောင်ကူညီသူတွေကပြောပါတယ်။ပင်လောင်းမြို့နယ်အတွင်းမှာစစ်ကောင်စီတပ်နဲ့ဂရင်းနီတော်လန်ရေးအားစုတပ်ဖွဲ့တွေဟာစစ်ရေးဆက်လက်တင်းမာနေပြီးလက်ရှိအချိန်ထိဖုန်းလိုင်းနဲ့အင်တာနက်လိုင်းဖြတ်တောက်ခံထားရကြောင်းသိရပါတယ်။ BNI Media Group ကဒေသတွေးသတင်းတွေကိုပြောပြသွားတာပါ။ကနေယောဒီထိုင်းရဲ့သတင်းတွေကိုအင်တာနက်မလို့ပဲမိုဘိုင်းဖုန်းရှိုံနဲ့အလွယ်တကူဖမ်းယူနိုင်ပါပြီ
KTFM ရဲ့ Radio အစီအစဉ်ဖြစ်မြန်မာဘာသာနဲ့ Greenie ဘာသာကိုနေ့စဉ်ထုတ်လွှင့်နေပြီးထိုင်းနဲ့ Greenie နဲ့ဆက်မှာတော့တရာမီဂါဟတ်စ်နဲ့ Greenie ပြည်တွင်းမှာတော့108မီဂါဟတ်စ်မှာနေ့စဉ်ဖမ်းယူနားဆင်နိုင်ပါတယ်မြန်မာဘာသာ Radio အစီအစဉ်ကတော့မနေ့9နာရီနဲ့ Greenie ဘာသာအစီအစဉ်ကိုညနေ9နာရီမှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်ဒါအပြင်ကနောက်ဒီထိုင်းရဲ့လူမှုကွန်ရက်စာမျက်နှာမှာဓာတ်ရိုက်ထုတ်လွှင့်ပေးနေတဲ့တစ်ချိန်တည်းမှာပဲထိုင်း Greenie နဲ့ဆက်တဲ့ Greenie ပြည်တွင်းမှာရေဒီယိုဒါမှမဟုတ်လက်ကိုက်ဖုန်းနဲ့ဖမ်းယူနားဆင်နိုင်ပါတယ်လူဦးရေထူထပ်လာတဲ့ဒီမော့ဆိုမြို့နယ်ထဲမှာခြံမြေတွေရောင်းဝယ်တာတွေအပြင်ခြံကွက်ရိုက်ရောင်းဝယ်မှုတွေကလည်းများလာပြီးအပြိုင်ဆိုင်လူရဲ့ဖြစ်နေကြပါတယ်ထိကုံးမှုမရှိတဲ့ကြာကာလမှာအခုလိုခြံမြေရောင်းဝယ်တာဟာရေရှည်အတွက်ဘလို့ဖြစ်လာနိုင်တယ်လက်ရှိရောင်းဝယ်နေတဲ့မြေယာစီမံခက်ခွဲမှုတွေဟာတိုင်းရင်းသားတွေရဲ့မြေယာပိုင်ဆိုင်မှုတွေကိုချိန်ချောက်နေသလားဆိုတာကိုမော်မီမြာကအခုလိုစူးစီးတင်ဆက်ပေးထားပါတယ်ရှင် Greenie ပြည်ဒီမော့ဆိုမြို့နယ်ဟာအာနာမသိန်းခင်ကာလမှာလူဦးရေ8000ဝန်းကျင်သာရှိနေပေမဲ့အာနာသိမ့်ပြီးနောက်ပိုင်းမှာတော့လူဦးရေတသိန်းကျော်ထိရှိလာနေတယ်လို့လူမှုအသင်းအဖွဲ့တွေရဲ့စည်းရင်းတွေကသိရပါဗျ။ဒီလိုတိုးလာတာကတော့တခြားမြို့နယ်နဲ့ပြည်နယ်တွေကနေလာရောက်ဆစ်ရှောင်းနေကြသူတွေကြောင့်ဖြစ်နိုင်ပါဗျ။တနိုင်ငံလုံးနီးပါးဆစ်ရှောင်းကာလ3နှစ်အတွင်းမှာနေရမပြောင်းနိုင်ကြသေးပဲနေမြေတိတွေမှာနေထိုင်ကြရပါဗျ။ဆစ်ရှောင်းကာလတွေကြာမြင့်လာတဲ့အလျောက်နေရာတိမှာဝန်းရည်အတွက်အသက်ဆက်ဖို့ကြိုးစားရတယ်လို့နေရပြန်ရနိုင်တဲ့ဖြစ်နိုင်ခြေကအလံဝေးနေဆဲမို့ရှိနေတဲ့နေရာမှာစီးပွားရေးအရကောလူမှုရေးအရပါအခြေချဖို့ရုံးကန်ကြရပါတယ်ဆစ်ရှောင်းတာအမျိုးတွေအိမ်မှာနေတာကြာလာတော့အာနာရလည်းပါတလို့ကိုပိုင်နေရာလေးနဲ့ဆိုရင်ဘဒုမျက်နာမှကြည့်နေစရာမလိုဘူးဆိုတဲ့ချက်ရီကြောင့်ဝယ်ဖြစ်တာပါလို့ပြောပြလာသူကတော့ဒီမော့ဆိုမြို့နယ်ဒေသခံတူပါသူကတော့ဒီမော့ဆိုမြို့ခံဆိုပေမဲ့အခုစစ်ဆောင်နေတဲ့နေရာကဒေတာခံမဟုတ်ပါဘူး။သူ့ရဲ့နေရေးဒေတာကတိုက်ပွဲတွေကြောင့်အင်ပြလို့မရသေးတာကြောင့်မိသားစုနဲ့သူနေထိုင်ဖို့စစ်ဆောင်တဲ့နေရာမှာကိုပိုင်အိမ်နဲ့ခြံရဖို့စူးစမ်းနေတာပါ။အာနာသိပ်ပြီး3နှစ်အတွင်းမှာသူနေထိုင်တဲ့ဒီမော့ဆိုမြို့နယ်နောက်ဖက်ခြံမှာတော့မိသားစုအတီတကြနေထိုင်ဖို့ဖြစ်စေ၊စီးပွားရေးလုပ်ငန်းလုပ်ဖို့ဖြစ်စေညီကွဲတွေရဖို့စူးစမ်းလာသူတွေများလာတာကိုတွေ့ရပါတယ်။ခြံမြေတွေရောက်တာဝယ်တာတွေအပြင်မြေကွက်တွေအငားလိုက်တာတွေလည်းများလာပါတယ်။ဒါအပြင်ခြံကွက်ရိုက်ရောင်းဝယ်မှုကလည်းများလာသလိုဝယ်ယူသူတွေလည်းအပြိုင်ဆိုင်အလို့ရဲ့ဖြစ်နေကြတယ်လို့ဒေသခံတွေရဲ့ပြောဆိုချက်အရသိရပါတယ်။အကြောင်းကတော့စီးပွားရေးခွင့်လန်းအလို့အင်မတန်နဲ့ပါနေတဲ့ကာလဖြစ်နေတာကြောင့်ဒေသခံတွေကအသစ်လာရောက်နေထိုင်တဲ့ဆစ်ရှောင်းတွေကိုခြံရောက်ချခြင်းတွေအိတ်ကွက်နဲ့မြေကွက်ငါချခြင်းတွေကနေတစဉ်ဝင်ဝေးရှာနေရတာဖြစ်ပါတယ်။အိတ်ချမ်းမြေရောက်ချရမှာတော့ရခင်အစိုးရဆက်ဆက်လက်ထက်ကတည်းကမြေကရံပေါက်ထားတဲ့မြေကွက်တွေရောက်ချမှုကိုမိသူတူတယောက်ကမှတာစီပိုက်ခွင့်မရှိပါဘူး။ဒါပေမဲ့အခုလိုမြေကွက်လွတ်လွတ်လပ်လပ်ရောက်ဝယ်လာချခြင်းဟာလူမျိုးစုတစ်ခုရဲ့မျိုးနွယ်စုပိုင်မြေကိုရောက်ချတာပဲဖြစ်လို့နောက်တစ်ချိန်မှာမျိုးနွယ်စုနဲ့ဝယ်ယူသူကြားပဋိပက္ခဖြစ်လာနိုင်ခြေရှိတယ်လို့ Greenie ပြည်ကြားကာလအုပ်ချုပ်ရေးကောင်စီ IEC အတွင်းမှုနှင့်ဥပညာကပြောပါရယ်ဟိုမြေဆိုတဲ့မျိုးကလေကျွန်တော်တို့ကကျွန်တော်တို့ရဲ့ဘိုးဘွားပိုင်နေဖြစ်တဲ့ကျွန်တော်တို့ပြည်နယ်လူပြည်နယ်သားအတွက်ကအခေအကြဆုံးအရာဘာလဲပြောရရင်တော့မြေပဲဖြစ်ပါတယ်အဲ့ဒီမြေပေါ်မှာစစ်မှခန့်ခွဲမှုလွဲမှားရင်တော့ဒေတာတစ်ခုလုံးအတွက်ဖြစ်စေအဲ့ဒီမျိုးနဲ့စုကြေးရွာတွေအတွက်ပါကျွန်တော်နောက်ဆုံးတော့ကျွန်တော်ပြည်နယ်အထစ်ပါတော့ကျွန်တော်တို့ဟိုခက်ခဲတဲ့စေခါမှုတွေပြိပခါတွေဖြစ်ထွန်းစေနိုင်တယ်ဆိုတာတော့ဟိုမြင်မိတော့ဗောနော်အဲ့ဒီအတွက်လည်းဆွေးမိပါတယ်ဗောလွိုက်ကော်မြို့တင်တိုက်ပွဲကြောင့်လွိုက်ကော်ဒေတာခန်တွေကဒီမော့ဆိုအနောက်ဖက်ခြံကိုဆစ်လျှောက်ခဲကြရပြီးအဲ့ဒီနောက်ပိုင်းကစပြီးအင်ငါရောင်မှုခြံကွက်ငါရောင်မှုနှုန်းသဟုတ်တိုးမြင့်တက်လာခဲ့တာကိုတွေ့ရပါတယ်ထို့သူပဲခြံကွက်ရိုက်ရောက်ချနှုန်းကလည်းဝယ်ယူသူများလာတဲ့လျောက်ပုံမများပြားလာနေပါတယ်။မြေယာခြံကွက်ဝယ်ယူသူအများစုကတော့ဒီမော့ဆိုမြို့နယ်ဒေသခံတွေဖြစ်တယ်လို့ဆိုပါတယ်။ဒါပေမဲ့တခြားသောတိုင်းနယ်ပြည်နယ်ကနေ Greenie ပြည်တွင်းဝယ်ရောက်လာသူတို့လွယ်ကော်ကနေရောက်လာတဲ့စစ်ပေးရှောက်တို့ကလည်းဝယ်ယူတာရှိနေပါတယ်။ဒေသခံတွေကမြေနေရာငှားရပေးတာကတော့ပြဿနာသစုပ်တရားအတွက်စိုးရင်စရာမလိုပေမဲ့ခုလိုပြည်내အတွင်းအုတ်ချုပ်ရေးရန်တရားလဲအတီတကြမဖွဲ့စည်းနိုင်သေးတဲ့
Jagalachinima, Puesagani the same Nirigo, Aquaya Yaucharariha, Jatanashila Nairajo, So Yin Yarelo, I see Dream Muni Upinaga Sapioware. Chandoka, Pugroma, or Soinaga, the Jama, Japuza, the Chogan, or no Matire. Mahole to the Amya or Lubiomla, Alurgu, Yami, Mikan Yanan, and Yanan, so the Loba Dine, Lolama, Chalubon, Idea La Puza, the Saint Tora Harrison, the Tukur and Yana, Chile, the Chogalem, Mi Machina Boma, or Canalin, Yatala, Willem, or Pesarine, she don't surrender to Sulu, Lepinite, she do, or the two long machine in Lepinite, or no, Idea Hakara, or no Suinaga, the Tinjana, the Tapauka, or the Hapitanap, Tetan, and so that I don't mean Hamidawe. The two Jari Garo, Niasima Kakwemut, Sanitaja, ညီကွဲဝဲယူပြီးယင်းနီထားရီပုံများလာရကိုလည်းတွေ့ရပါတယ်။ချမ်ညီဝဲစုရာကကျောင်းဝေကိုက်ဆောက်ထားကြတဲ့သူတွေအတွက်ကြီးမားတဲ့ငွေကြေးစုဆောင်မှုတစ်ခုဖြစ်လာတယ်လို့ဒီမော့ဆိုမျိုးနယ်တွေ့ရှိဒေတာခန်တွေကဆိုကြပါတယ်။ချမ်ကွဲရောက်ရမှာလဲချမ်ကွဲရဲ့ရာဇဝေကိုကကနနလေးလာစုံစမ်းပြီးအရှုပ်ရှင်ကင်းကြောင်းတေချာမတားလေးချမ်ကိုဝဲယူပြီးပြက်လက်အကွက်ရိုက်ရောက်ချတာဖြစ်တယ်လို့ ညရာရောင်းဝယ်နေသူတို့ကကနဝတီတိုင်းကိုပြောပါတယ်။ပုံစံခုံမူရင်တရားငါပုံစံမူရင်ရှိမှသာညကွဲဝယ်ယူပြီးတဖန်ကွဲရရောက်ချတာဖြစ်လို့နောက်တစ်ချိန်ပြဿနာရေးပူပန်စရာမလိုဘူးလို့ညရာရောင်းဝယ်နေသူတို့ကဆိုပါတယ်။တဖက်မှာလည်းဒီလိုညရာရောက်ချမှုတွေဟာဒေသခံတိုင်းတရရဲ့ထုံတမ်းတလေးအရညရန်စီမှာခက်ခွဲမှုပေါ်ရေးရှိမှာထိခိုက်လာနိုင်တယ်လို့လက်ရမြင့်အရေးဆောင်ရွက်နေတဲ့ဖွဲ့ဖြစ်တဲ့ ကရအတ်ရိုက်အရှင်နက်ကွာရဲ့တာဝန်ခံစောအေစီကပြောပါတယ်ဆိုတော့ဒီကြက်ကလာမှာတော့ချက်ချင်တယ်ဟိုနှစ်ယောက်မြင်ကတော့ဟိုဟိုတိတိကျကျလို့ဖို့လဲခဲတဲ့နေရာလဲရှိလိမ့်မယ်ဆိုတော့အဓိကတော့ဒီသက်ခံနေဈာမအကောက်ဖို့လို့မယ်ဒီလိုမြေအတိထုတ်ရောက်တာဟိုအဲ့လိုမစင်စားဘဲနဲ့အခြားတနည်းနဲ့ဘယ်လိုမြေဘယ်လိုစီမံခန့်ခွဲမလဲပေါ့နော်မြေငါမလာပေါ့အဲ့လိုမျိုးပုံစံမျိုးနဲ့တော့
ကျွန်တော်လည်းအားကြီးပေါ်ရုံနဲ့ရှိဖို့လိုမယ်။လက်ရှိဂျာကလာမမြေရပြည်တနာကိုမဖြစ်ရှင်းနိုင်ရင်အနာဂတ်မှာအကျိုးတရားမှုဒီမလာနိုင်ရလို့လေဂရင်းနီပြည်မြေမူဝါဒရေးဆွဲရေးကော်မတီအဖွဲ့ဝေးတူကကျွန်တော်ဒီထိုက်ကိုဖြစ်ဆိုခဲ့ဖူးပါတယ်။လက်ရှိဂျာကလာဆိုရာဖြစ်ရှင်းနေတဲ့အိုင်အီစီအနေနဲ့နိုင်ငံရေးအရာဒေသခံတွေရဲ့မြေယာတွေကိုထိတ်တိတ်ပေးနိုင်မဲ့ရန်တရားတစ်ခုက
ဒီကြားကာလမှာလို့ပြောတာမဟုတ်ဘူးအရင်ချင်းခက်ကြတဲ့အနေနဲ့အเจ้าမျိုးမျိုးအเจ้าရှိနေပြီမိသည့်အခါမှာချုပ်ငင်းမှုမရှိခဲ့တာကြောင့်အစိုးရရန်တရာအတီတကြားလဲပတ်မှုမရှိသေးတဲ့အခုလိုကာလမှာမြေယာရောက်ချတာနဲ့ဝေယူရာတွေမပြုတ်ကြဖို့အာရေးစီတွေးမှုနည်းဥပညာကတိုက်တွန်းလို့ဆိုထားပါတယ် ဒါမှဟိုဒီဂျာကာလာမလို့ပြောတာမဟုတ်အရင်ချင်းခက်ကြတဲ့ကဒီမြေပြဿနာကအများကြီးရှိခဲ့လေနော်တတ်တဲ့လူထုနဲ့ရှင်းနေတဲ့အဆူရထာနာနဲ့လူထုနဲ့ရှင်းနေတဲ့လူထုချင်းချင်းကြားမှာရှင်းနေတဲ့ရွာချင်းချင်းကြားမှာပြန်နိုင်ရှိတယ်အဲ့ဒါကအိုင်စီကနေတော့ဘာမှဟိုခင်ပြခုချိန်မှာကတော့မလုံနိုင်သေးဘူးပေါ့နော်ဒီတခြားလူခုအိုင်စီမကတော့ဒီကအတွင်ကွန်ပြောင်းရေးအဆူရမဟုတ်ထူထောင်ရေးပြန်တဲ
ကိုကျွန်တော်တို့ရဲ့ဘိုးဘွားပိုင်နေဖြစ်တဲ့ကျွန်တော်မူဝေချဖို့ဘောနော်အရန်ကရော်လဲရှောင်းမရောင်းချဖို့အတွက်ဘောနော်ဂရင်းနီပြည်တွင်းရှိအရဖက်ဖွဲ့စည်းတွေကနေမြေယာမူဝါဒရေးဆွဲနေတာရှိပြီးမူဝါဒကိုဂရင်းနီပြည်တိုင်ပေခန့်ကောက်စီ KXCC ကအတူပြုပြီးနောက်ပိုင်းဥပဒေတရက်အနေနဲ့၃နိုင်မှသာ IEC ကညီရန်စီမှာခက်ခွဲမှုလှုပ်ဆောင်ရတဲ့အခါ ပိုလွယ်ကူလာလိမ့်မယ်လို့ဥပညာကပြောပါတယ်။
လေချောင်းရန်ကနေအတက်နိုင်ဆုံးမိမိကိုယ်ကိုဘယ်လိုကာကွယ်နိုင်မလဲမြေပြင်မှာလူအီအားလက်နေအီအားချစ်လာနေတဲ့စစ်ကောင်စီတပ်ဟာလေချောင်းကိုအားပြုပြီးတိုက်ပွဲဖြစ်ပွားခြင်းရှိတဲ့နေရာတွေနဲ့စစ်ဘေးရှောင်စခန်းတွေကိုပါပြစ်မှတ်ထားပုံကျဲတိုက်ခိုက်လေးရှိပါတယ်အာနာသိပ်ပြီးနောက်ပိုင်း၃နှစ်တာအတွင်းကနော်ရီထိုင်းလက်လမ်းမိသမ्या ကောက်ယူထားတဲ့စီးရဲရဂရီနီဘီမှာတိုက်ပွဲဖြစ်ပွ
ဒီနေ့ကျွန်တော်တို့ရဲ့ဘိုးဘွားပိုင်းနေဖြစ်တဲ့ကျွန်တော်ပြမှုအခြေရင်များစွာပြုလုပ်ခဲ့ပြီးစပေးရှောင်လူထုနှစ်ဆယ်ဦးထက်မနည်းတည်ဆုံခဲ့ကအမြောက်များထန်ရာရရှိခဲ့ပါတယ်။ဒါကြောင့်လူထုတွေအနေနဲ့လေချောင်းရံကနေမိမိကိုယ်ကိုဘယ်လိုကြိုတင်ကာကွယ်နိုင်တယ်လဲဆိုတော့နီးလက်တချို့ကိုမျှဝေပေးချင်ပါတယ်။အရေးပေါ်အခြေအနေမှာလှုပ်ဆောင်တည်နေမြတ် လေရည်အတန်တွေကြာရင်စိတ်ကိုအတည်ငြိမ်ဆုံးထားပြီးအနီးဆက်ဆုံးအကာအကွယ်ယူနိုင်မယ့်နေရာကိုရှာပါ။ကရုတ်ချင်းရှိတဲ့လမ်းမပေါ်တနေရာကိုရောက်ရှိနေခဲ့မယ်ဆိုရင်နီးဆက်ရန်ကြိုက်ခွဲ့ရေမြောင်းတွေကိုရှာပြီးဝတ်နေပါ။ရေမြောင်းသူမဟုတ်ဘုံးကိုချေအတွင်းအကာအကွယ်ယူပြီးဝတ်နေစဉ်မြေနံရံမြေချမ်းပြေတို့နဲ့ထိတွေ့ပြီးဝတ်နေခြင်းကိုမပြုလုပ်ဖို့အရေးကြီးပါတယ်။ လေရီပေါ်ကကြာလာတဲ့ဘုံရဲ့ပြစ်ထန်တဲ့ပောက်ကွယ်မှုကြောင့်မြေကြီးရိုက်ခတ်မှုကနေတစ်ဆင့်ထိခိုက်ဒဏ်ရာရရှိနိုင်ပါတယ်။ပုံးခိုရာကနေလေရီကိုထွက်ကြည့်တာချင်းမပြုလုပ်သင့်ပါဘူး။လေရီတန်တွေပြစ်ခတ်တန်တွေရက်သွားပြီးလုံခြုံတဲ့အခြေအနေရောက်သည့်အထိအကာအကွယ်ယူပြီးမှထွက်လာပါ။ Greeny P အတွင်ဖြစ်ပျက်နေတဲ့သတင်းတွေဆောင်းပါးတွေကိုကနနာဝတီ Times Application မှာတစုတစည်းတည်းဖတ်ရှုလို့ရပါပြီ။Greeny သတင်းတွေဖတ်သတင်းဗီဒီယိုတွေကြည့်ရင်လည်း Greeny P တွင်စစ်ဘေးရှောင်နေကြတဲ့ပြည်သူတွေကိုကူညီနိုင်မှာဖြစ်ပါတယ်။ကနနာဝတီ Times Application ကို download ဆွဲပြီး website စာမျက်နှာတွေနဲ့ YouTube Channel ကသတင်းဆောင်းပါးဗီဒီယိုတွေကိုတနေရာထဲမှာကြည့်ရှုနိုင်မှာဖြစ်ပါတယ်။website YouTube နဲ့ Application ကရလာတဲ့ဝင်ငွေတွေကို Greeny P တွင်ဒုက္ခရောက်နေကြတဲ့ပြည်သူလူထုအတွက်ပြန်လည်ပေးပို့ကူညီသွားမှာဖြစ်ပါတယ်ခင်ဗျာ။ KGF ကနေပြီးဆက်လက်အတန်းလွှင့်ပေးနေပါတယ်။အခုချိန်ကစပြီး VOA သတင်းဌာနကပေးပို့လာတဲ့ကနော်ရီထိုင်းအတွက် VOA နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါရောင်းမယ်။ Welcome to the Voice of America in Burmese. မင်္ဂလာမနက်ခင်ပါရှင် VOA American အသံရေ 2024 ခုနှစ်ဇူလိုင်လ 24 ရက်နေ့ဗုဒ္ဓဟူးနေ့မနက်ခင်အစီအစဉ်တွေကိုမြန်မာစံတော်ချိန်မနက် 6 နာရီကနေ 9 နာရီအထိ American ပြည်တော်စု မြို့တော် Washington DC ကနေတိုက်ရိုက်ထုတ်လွှင့်နေပါပြီ။ကျွန်မသင်္ကီထိုက်ပါရှင်။အခုတော့ဥတီမောင်တန်ကသတင်းတွေပြောပြပေးပါမယ်ရှင်။ American နိုင်ငံစစ်မြေနှုံညိုရေးဌာန Secret Service ညွှန်ကြားမှုရာထူးကအင်္ဂါနေ့မှာအနားယူလိုက်ပါတယ်။ တမနာဟောင်း ဒေါ်နယ် ထရမ့် လုံခြံခံရမှုကနှုတ်မြောက်သွားခဲ့ပေမဲ့အစစ်မြေလုံခြုံရေးဌာနကအကာအကွယ်မပေးနိုင်ခဲ့တာကြောင့်ညွန်ချိုင်းမှုကမ်ဘယ်လ်ချီတယ်နှုတ်ထွက်ဖို့ဖြစ်လာခဲ့တာပါ။တမနာဟောင်းအပေါ်လုံခြုံရေးလက်ဟာခဲ့တာတွေအတွက်ကျွန်မလုံးဝတာဝန်ယူကြောင်းမကြာမီဖြစ်ခဲ့တဲ့ဖြစ်ရပ်တွေကြောင့်ညွန်ချိုင်းမှုရာထူးကနေဆင်းပေးဖို့ဆုံးဖြတ်လိုက်ကြောင်းတူဝင်တန်းတွေကိုပေးဖို့ပြီး AB သတင်းဌာနကရရှိခဲ့တဲ့အီးမေးလ်မှာမစ်ကမ်ဘယ်လ်ချီတယ်ကပြောပါတယ်။ အစောကိုစောက်ကြည့်အောက်လွတ်တော်ကော်မတီရဲ့ကြားနာပွဲမှာတင်းလာနေကသွားရောက်အမေးမြန်းခံပြီးနောက်တည့်မှာအခုလိုနှုတ်ထွက်လိုက်တာလည်းဖြစ်ပါတယ်။စုံစမ်းစစ်ဆေးနေတာမို့ဘာကြောင့်အခုလိုလုံခြုံရေးလက်ဟာခဲ့ရလဲဆိုတာကိုကြားနာပွဲမှာဖြေဆိုဖို့ညှင်းဆိုခဲ့တာကြောင့်လွတ်တော်အမတ်တွင်လည်းအစင်မပြေလဲဖြစ်ခဲ့ပါသေးတယ်။ရီပပ်ဘလစ်ကန်အောက်လွတ်တော်အမတ်နန်စီမစ်ကကြားနာပွဲမှာပဲနှုတ်ထ
ရုံးချုပ်ရှိရာဘရက်ဆဲလ်မှာကျင်းပဖို့ဆုံးဖြတ်လိုက်ပါတယ်။ဒါကိုထူးမခြားတာဆုံးဖြတ်ချက်အဖြစ်ဟန်ဂရီနိုင်ငံသား၏ဝန်ကြီးပီတာဇီယာတိုကတုံ့ပြန်လိုက်ပါတယ်။ပုံမှန်အဖြစ်ဆိုရင်တော့ EU ရဲ့လက်ရှိအလက်ကျဥက္ကဋ္ဌတာဝန်ကျတဲ့နိုင်ငံမှာပဲဒီလိုအစည်းအဝေးတွေကိုကျင်းပလို့ရှိတာပါ။ဇူလိုင်လနေ့ကစပြီးလက်ရှိအလက်ကျဥက္ကဋ္ဌတာဝန်ယူရတဲ့ဟန်ဂရီဝန်ကြီးချုပ်ဗစ်တာအော်ဘာနာယူကရိန်းငြိမ်းချမ်းရေးအတွက် EU ဥက္ကဋ္ဌအဖြစ်ရုရှားသမ္မတပူတင်
American Republican Tamaralo Donald Trump ne apwa ne manyi nai be tu de bwa ne tu twei song swei le ka ba de. Da chang Hungary nai nga Budapest ba August 28 29 ma chin ba me ka kwe yi wunyi a sin si wei ko ri ma ma chin ba do be Brussels ko swei ka da ba. Tin gi da tbo saung pi EU a ni ne a che pe bo lo a ba de lo EU ya nai nga yi mu wa da a chi ke Joseph Borrell ka tadin law twei ko tanin la ni ka pyo ba de. Ninyi yoe suwa tia pwe si bo tiyo jia wunyi nai de ke de Hamas fada bawe Palestine pwe sali pwe tbo du nji cha tia ku yopat tam ka EU ka thao khan lai ba de. Turo chinyin jia ma ninyi yoe pye singo chono lo thao khan jia ma ba lo EU nai nga yi mu wa da a chi ke Joseph Borrell ka inga ni ma tadin law twei ko Brussels ma pyo ba de. Tapi me Hamas apwe ku a chan pe apwe pye Amerika nga tam ma tha pi a suwa de ma Hamas pa ma wu lem khan bu lo America nai nga yi wunyi thana pyo yi su kwe shi du Matthew Miller ka Washington DC ma inga ni ka tong bian pyo lai ba de. Palestine jia kwe de da dwi a song tat pi ninyi yoe ko khai ma o ti sao pu tbo du jia jiao တရုတ်နိုင်ငံတော်ပိုင်းသတင်းဌာန CCTV ကကြေညာခဲ့တာပါ။ဒါပေမဲ့စစ်ပီးအစိုးရမှဟားမတ်ပါရာကိုရောအမေရိကန်ကြောတော့တော့ခံရထားတဲ့ပါလက်စတိုင်းအာဏာပိုင်အဖွဲ့ဂါဇာမှာအုပ်ချုပ်ဖို့ကိုပါအစ္စရေးကလက်မခံပါဘူး။စစ်မဖြစ်ခင်တုန်းကလိုအုပ်ချုပ်ရေးပြန်မလုပ်လို့တော့ပဲပါလက်စတိုင်းအဖွဲ့အသီးသီးကသဘောတူကြတဲ့ကျွမ်းကျင်သူတက်ကနိုကရက်တွေနဲ့ပဲအစိုးရဖွဲ့စည်းဖို့ဟားမတ်တာဝန်ရှိသူတွေကစစ်ဖြစ်ခါစားတုန်းကပြောခဲ့ပူပါတယ်။မြန်မာနိုင်ငံကိုလက်နက်တင်ပို့မှုစာချုပ်ဒါမှမဟုတ်တင်ပို့ခွင့်ပါမစ်တွေရပ်ထားဖို့တောင်အာဖရိက Gordon Theta အထက်တရားရုံးကအမိန့်ချမှတ်လိုက်ပါတယ်။ဖွဲ့စည်းပုံနဲ့မညီညွတ်တဲ့အစိုးရအပြောင်းနဲ့ဒါမှမဟုတ်လူမျိုးသုံးသပ်ဖြတ်မှုဆေးရဆွေးမှုနဲ့လူသားမျိုးနွယ်ပေါ်ရာဆွေးမှုကျူးလွန်တဲ့နိုင်ငံတွေကိုလက်နက်တင်ပို့လွှဲပြောင်းမှုရပ်ဆိုင်ဖို့နိုင်ငံလုံးဆိုင်ရာတပိယိုးချက်လက်နက်များထိန်းချုပ်ရေးကော်မတီ NCACC ကိုတရားရုံးကအမိန့်ထုတ်လိုက်တာဖြစ်တယ်လို့အာဖရိကကာကွယ်ဆိုင်ရာသတင်းတွေကိုဖော်ပြတဲ့ Defense Web Internet စာမျက်နှာကပြောပါတယ်။ဒေါ်အာဖရိကတရားစွဲဆိုရေးဘူဌာန SALC ရဲ့ကိုစားလူခွန်ရဲ့ရှေ့နေများအဖွဲ့ LHR ရဲ့လျှောက်ထားချက်ကိုတရားရုံးကဇူလိုင်19ရက်နေ့မှာခုလိုတုံ့ပြန်ဆုံးဖြတ်လိုက်တာဖြစ်ပါတယ်။လူခွန်ရဲ့ချိုးဖောက်နေတဲ့တိုင်းပြည်နဲ့ဆက်အနာတင်းထားတဲ့တိုင်းပြည်တွေကိုလက်နဲ့တင်ပို့တာဥပဒေနဲ့မညီညွတ်ပါဘူး။ဒေါ်အာဖရိကအနေနဲ့တာဝန်ခံမှုတာဝန်ယူမှုရှိတဲ့လက်နဲ့ကုံသွေးရေးဖြစ်ဖို့ဒီအမိန့်ကအရေးကြီးလာပါတယ်လို့ SALC ရဲ့နိုင်ငံတကာတရားမျှတရေးထားတဲ့အခြေခံဒေါက်တာအတီလာကစ်လာကပြောပါတယ်။တောင်အာဖရိကကနေမြန်မာလက်နဲ့တင်ပို့ရေးသမဂ္ဂတခြားတိုင်းပြည်တွေအပေါ်မှာလည်းဒီအမိန့်ကတည်ရောက်မှုရှိလိမ့်မယ်လို့ Justice for Myanmar အဖွဲ့ကတော့ဆိုပါတယ်။အမေရိကန်နိုင်ငံ Democrat Party ရဲ့တမနာနောင်ဖြစ်ဖို့အလားအလာများနေတဲ့ Kamala Harris အတွက်အိန္ဒိယနိုင်ငံ New Delhi မှာတချို့ကဂုဏ်ယူနေကြပေမဲ့တချို့ကတော့သူ့ဘသူလည်းမေ့နေကြပါတယ်။လွန်ခဲ့တဲ့လေးနှစ်ဒုတိယသမ္မတအဖြစ်ကျန်းသစ်စာချိန်ဆိုတုန်းကသူ့အမေမိသားစုမျိုးဆက်ရှိရာကြေးရွာမှာတော့စိတ်လှုပ်ရှားကြီးလှုပ်ရှားခဲ့ကြတာနဲ့တော့အခုခါမှာကွဲပြားနေပါတယ်။ဂရမနာ Harris ရဲ့မိခင်ကအိန္ဒိယကဖြစ်ပြီးသူ့ဖခင်ကဂျမေးကာကဖြစ်ပါတယ်။ Harris ကဂျမေးကာဘက်ကိုပို့ပြီးမဲတင်ပြောလို့ရှိပါတယ်။ဒါပေမဲ့မနစ်ကျော်လာမှာအိန္ဒိယဝန်ကြီးချုပ် Narendra Modi American ကိုလာတော့သူ့အမေ Shyamala Gopalan ရဲ့ဖခင်အကြောင်းကို Harris ကပြောပြခဲ့ပူပါတယ်။ Harris ရဲ့အဖိုးPV ကိုဘလန်ဟာအစိုးရဝန်ထမ်းဖြစ်ပြီးအစိုးရတာဝန်အပေါ်အလေးထားမှုနဲ့ဒီမိုကရေစီပေါ်လေးစားမှုတို့ကိုသူ့ဖိုးစီကသူရရှိခဲ့တဲ့အကြောင်းအဖိုးစာတိတမီနာဒူပြည်နယ်ကကမ်းခြေတစ်ခုမှာအဖိုးနဲ့လက်တွဲလှမ်းလျှောက်ရင်းအဖိုးကဒီမိုကရေစီအကြောင်းရှင်းပြခဲ့ဘူးတာကိုမိုဒီကိုပြောပြခဲ့ပါတယ်။ဒါပေမဲ့တမီနာဒူပြည်နယ်ကသတင်းစာတွေမှာတော့ Harris သတင်းထက်သမ္မတ Biden သမ္မတရွေးကောက်ပွဲဝင်တော့တဲ့သတင်းကိုတော့ထိတ်သန့်အဖြစ်ပေါ်ပြနေကြတဲ့ကြောင်းတမင်တာဒုကနိုင်ငံရေးတုံ့တက်သူဆူမတ်ရမန်ကပြောပါတယ်။အီသီယိုးပီးယားနိုင်ငံဝေးလောက်ခေါင်ဖျားနေရာမှာမြေပြိုကျတဲ့ကြောင်းကယ်တင်ကြတဲ့သူတွေပါဝင်လူပေါင်းအနည်းဆုံး229ယောက်သေဆုံးတယ်လို့ဒေသအာဏာပိုင်တွေကအင်္ဂါနေ့မှာပြောလိုက်ပါတယ်။ကျောက်မက်ဖွဲ့ဆုံးရှုံးမှုပါလို့ဝန်ကြီးချုပ်ကဆိုပါတယ်။အီသီယိုးပီးယားတောင်ပိုင်းကန်ချိုဆန်ချက်ဂေါစတီအရက်မှာမိုးကြီးခဲ့တာကြောင့်မြေပြိုသေဆုံးကြသူတွေထဲမှာကိုဝေးဆောင်အမျိုးသမီးတွေနဲ့ကလေးငယ်တွေနဲ့ပါဝင်ကြပါတယ်လို့ဒေတာအုပ်ချုပ်ရေးမှူးဒက်မောင်ဝီအေလီကပြောပါတယ်အနည်းဆုံး9ယောက်ကိုတော့ပြန်ဆွဲထုတ်ကယ်တင်နိုင်ခဲ့တယ်လို့သူကဆိုပါတယ်ကျောင်းမက်ဖွဲ့ဆုံးရှုံးမှုတွေအတွက်အလွန်ကိုစိတ်မကောင်းဖြစ်အောင်အီသီယိုးပီးယားဝန်ကြီးချုပ်အဘီအာမက်က Facebook လူမျိုးစာမျက်နှာမှာဖော်ပြပါတယ်ဖက်ဒရယ်ဆူရဘေးရနေတာစီကာကွယ်ရေးအလုပ်ဖွဲ့ကအဲ့ဒီနေရာမှာရှားဖွေကယ်ဆယ်ရေးလုပ်ငန်းတွေလုပ်နေတယ်လို့ဝန်ကြီးချုပ်ကဆိုပါတယ်အီသီယိုးပီးယားအနာယပါတီကလည်းခုဖြစ်အတွက်ဝန်ရရပါကြောင်းသတင်းထုတ်ပြန်ပါတယ်ဒင်းငွေတွေတော့မြေပြိုခဲ့တဲ့အတွက်ရှားပွေကယ်ဆယ်နေတော့မှာပဲတနင်္လာနေ့မှာထပ်မပြီးမြေပြိုကြတာကြောင့်အသေးပြောက်ကပို့ပြီးကြီးမားသွားကြရတာပါ
ဥတင်မောင်သမ်းပါရှင်ကျောင်းနိုင်ငံဟာကဘာပေါ်မှာအဝတ်ထည်ဝယ်ယူမှုနဲ့ထုတ်လုပ်မှုအကြီးဆုံးဖြစ်ပြီးတစ်နှစ်ကိုအဝတ်ထည်ပေါင်းတန်ချိန်26တန်ဆွန့်ပြစ်ရပါတယ်အခုအခါမှာတော့နိုင်ငံရဲ့အရှိတ်ဘက်ကံယူတတ်မှာရှိတဲ့အဝတ်ထည်ပြန်လဲအသုံးပြုတဲ့စက်ရုံနဲ့ရှန်ဟိုင်းမှာရှိတဲ့ Sunset Detrain လူငယ်ဒီဇိုင်နာတွေကဒီအရေးကြီးတဲ့အဝတ်ထည်ဆွန့်ပြစ်မှုပြဿနာကိုဖြေရှင်းဖို့ကြိုးပမ်းနေကြပါတယ် AP သတင်းဆောင်ပါကိုအလိမ်မာပြောပြထားပါတယ်ရှင်တရုတ်နိုင်ငံအရှိတ်ဘက်ကမ်းရိုးတန်းမှာရှိတဲ့စီးကျန်းပြည်နယ်ကစစ်ရုံမှာဆွတ်ပြစ်ထားတဲ့ခြိသားအဝတ်ထည်တွေနဲ့အိယက်ခင်းတွေကိုအယောင်အဖျော့အယောင်အရင်ခွဲပြီးတော့အလုတ်ခန်းကျန်းပြည်ပေါ်မှာစုပုံထားပါတယ်။အလုတ်သမားတွေကအဝတ်တွေကိုအပိုင်းပိုင်းဖြတ်တဲ့ဆက်တွေနဲ့ထည့်တော်မှုအင်ဂျီလက်တွေကော်လန်တွေနဲ့ဒစိလေဘယ်တွေဟာတစားစီအပိုင်းစားတွေကွဲထွက်ကုန်ပါတယ်။တရုတ်နိုင်ငံရဲ့အထည်ဟောင်းပြန်လည်အသုံးပြုတဲ့အကြီးဆုံးစက်ရုံတွေကတစ်ခုဖြစ်တဲ့ Wanjo Tianchan အထည်လိပ်ကုမ္ပဏီရဲ့အထည်လိပ်အဖြစ်ပြန်ထုတ်ဖို့ဒီအစကပထမဆုံးအစဖြစ်ပါတယ်။ကမ္ဘာတစ်ဝန်းမှာဆွတ်ပြစ်အထည်12ရာခိုင်နှုန်းကိုသာပြန်လည်အသုံးပြုပြီးဒီအဝတ်အထည်ဆွတ်ပြစ်မှုပြဿနာကအရေးကြီးတဲ့ကမ္ဘာလုံးဆိုင်ရာပြဿနာတစ်ခုဖြစ်ပါတယ်လို့ Fashion ရင်းရှိတည်တက်ခိုင်ပြဲရေး Ellen MacArthur Foundation ကဆိုပါတယ်။ဆိုပြီးအဝတ်ထည်ရရဲ့တရားခိုင်လုံးကိုသာအဝတ်အစားအသစ်အဖြစ်ပြန်လည်အသုံးပြုကြပြီးတော့အများစုကိုပွေရာတွေထည့်တာလိုမျိုးတံပိုးနဲ့ပစ္စည်းတွေအတွက်သုံးကြပါတယ်။အစိုးရဂိတ်ကဏ္ဍအရာသိရတဲ့နှစ်စဉ်အဝတ်အထည်တန်ချိန်ပေါင်း26တန်းကျော်ဆွတ်ပြစ်မှုတွေနဲ့ကမ္ဘာအကြီးဆုံးအထည်လိပ်ထုတ်လုပ်သူတွေရှိတဲ့တရုတ်နိုင်ငံထက်ဘယ်နိုင်ငံကမှဒီပြဿနာကမဆိုးရွားပါဘူး။အဝတ်အထည်အများစုကိုတော့အမိုက်ပုံမှာလာပစ်ကြတာပါ။China should be the best place for post-consumer waste because we have manufacturers here. ဒီမှာအထည်ကျုံစက်ယုံတွေရှိတယ်၊အဝတ်ထည်ဝယ်ယူသူတွေရှိတယ်၊စွန့်ပစ်ပစ္စည်းတွေကိုပြန်လည်သုံးနိုင်ဖို့လွန်ခဲ့တဲ့ဆယ်စုနှစ်များစွာကဤပညာတွေဖန်တီးတည်ဆောက်ထားတဲ့အတွက်တရုတ်နိုင်ငံကအဝတ်ထည်လူသုံးကုန်ပစ္စည်းတွေစွန့်ပစ်ဖို့အကောင်းဆုံးနေရာဖြစ်တင်ပါတယ်။ဒါပေမဲ့တရုတ်ဈေးကွက်မှာဒီပြန်ထုတ်ထားတဲ့အထည်လိပ်တွေရောင်းချဖို့စွန့်ပစ်ပစ္စည်းပြန်လည်သုံးဖို့ခွင့်မပြုတဲ့ဥပဒေဆိုင်ရာပြဿနာတချို့ကရှိနေပါတယ်။ဝမ်ဂျိုတီယာချာဆက်ယုံရဲ့အပြင်ဘက်ကုန်တင်ရည်တွေပေါ်မှာပလတ်စတစ်အိတ်နဲ့တင်းတင်းကြပ်ကြပ်ထုတ်ထားတဲ့အထည်လိပ်တွေကိုတရုတ်နိုင်ငံရဲ့ဝေးရနိုင်ငံရဲ့ခြားကအထည်ဈေးကွက်တွေစီကိုပို့မှာဖြစ်ပါတယ်။ပြန်လည်အသုံးပြုထားတဲ့အထည်လိပ်တွေကိုတရုတ်နိုင်ငံရဲ့အထည်ဈေးကွက်ထဲရောင်းချနိုင်ဖို့ပြောင်းလဲမယ်ဆိုရင်ထိတ်တန်းတာဝန်ရှိသူတွေရဲ့ခွင့်ပြုချက်လိုအပ်ပါတယ်လို့ဒလဝဲတက္ကသိုလ်က Fashion နဲ့အဝတ်ထည်လေ့လာရေးပေါင်းပေါက်ခါကဆိုပါတယ်So how to really change such a perception to really send a ပြန်သုံးပြုထားတဲ့အထည်တွေကိုရောင်းချခွင့်ရဖို့စီးမင်းတွေကိုဘယ်လိုပြောင်းမလဲကောင်းပါပြီဝတ်ပြီးသားသုံးပြီးသားအဝတ်ထည်တွေကအဲ့လောက်ဆိုးမနေပါဘူးတကယ်တော့ပြန်သုံးလို့ရတဲ့စွန့်ပစ်ပစ္စည်းတွေနဲ့လဲပတ်နေတဲ့ fashion လမ်းကြောင်းအတစ်တစ်ခုကို T20 ဆောက်ဖို့ဒါမှမဟုတ်ထုတ်ကုန်တစ်ခုရဲ့ရလက်ကောင်းကိုအသုံးချနိုင်မှာပါဒါကတကယ်ကိုအပြောင်းလဲတစ်ခုပါထိပ်ပိုင်းတာဝန်ရှိသူတွေစီကရှင်းလင်းပြသတဲ့ခွင့်ပြုမှုလိုအပ်နေတာအသေးချပါဒါပေမဲ့အခုချိန်မှာတော့စွန့်ပစ်အဝတ်ထည်တွေရဲ့စိန်ခေါ်မှုတွေကိုဖြေရှင်းဖို့ကြိုးစားမှုကတော့စမ်းသပ်တီထွင်ပြီးအမိကိုကင်းတဲ့အဝတ်ထည်ဒီဇိုင်းရေးဆွဲသူတွေကိုလုပ်ငန်းခွင်မှာတွေ့မြင်လာကြရတာပါတရုတ်လူငယ်တွေကြားမှာအသိပညာတွေတိုးလာတာဟာအဝတ်အထည်ပုံစံစမ်းပြန်လုပ်အထည်အလုပ်ငန်းတွေပေါ်ပေါက်လာစေဖို့အထောက်အကူဖြစ်စေပါတယ်အသက်30အရွယ်ဒီဇိုင်းနာဒါပေါက်ဟာရှန်ဟိုင်းအခြေစိုက် Times Remake ကို2019ခုနှစ်မှာတည်ထောင်ခဲ့ပြီးတော့သူဟာတပတ်ရဲ့အဝတ်အထည်တွေကိုအဝတ်အထည်အသစ်တွေအဖြစ်ဒီဇိုင်းဖန်တီးပါတယ်ရှန်ဟိုင်းမှာရှိတဲ့အလုပ်ခန်းမှာတပတ်ရည်ချင်းပေါင်းပြီးတွေအင်ဂျီတွေကိုအဝတ်ထည်ချုပ်လုပ်သူတွေကပုံစံအသစ်ဖြစ်အောင်ဖန်တီးချုပ်လုပ်နေတာပါသူတို့ရဲ့အထည်ပုံစံဒီဇိုင်းတွေကိုအွန်လိုင်းပေါ်စတင်ပြီးတော့ဓာတ်ပေါင်းတဲ့သူရောက်ခမထီတို့ကအကျိုးထူလုပ်ခဲ့တဲ့လုပ်ငန်းဖြစ်ပါတယ်အခုခါမှာတော့ရှန်ဟိုင်းရဲ့ GNKI မှာလူသိများတဲ့ site တစ်ခုဖြစ်တဲ့သူ့ site မှာ Levi's နဲ့ Carhartt Jacket တွေလိုခေဟောင်းအဝတ်ထည်တွေရော Kimmy ဒီဇိုင်းအထည်တွေကိုပါရောက်ချနေတာပါ我觉得真正有意义的产品它就是以前的အတိတ်ပဲရှိဆုံးထုတ်ကုန်တွေကတော့အရင်တုန်းကခေတ်ဟောင်းဒီဇိုင်းတွေပါအဲ့ဒီအချိန်တုန်းကခေတ်စားတဲ့ဒီဇိုင်းတွေလေအရင်ခေတ်တုန်းကပုံစံနဲ့အခုလက်ရှိဒီဇိုင်းတွေကိုပေါင်းစပ်ပြီးထူးခြားတဲ့အဝတ်ထည်ဒီဇိုင်းတွေကိုဖန်တီးလိုက်တာပါဒါကဖက်ရှင်လုပ်ငန်းအတွက်တိုးတက်မှုတစ်ခုပဲလေကျောင်းနာကတော့ပလတ်စတစ်ပလင်းတွေငါးဖက်ပိုက်တွေနဲ့ဂိုဒီအိတ်တွေလိုပစ္စည်းတွေကရတဲ့ကုန်ကျစရိတ်တွေနဲ့ဖန်တီးထားတဲ့အဝတ်တွေအိတ်တွေနဲ့တခြားအသုံးဆောင်ပစ္စည်းတွေကိုရောင်းချတဲ့ reclothing bag
faction အမှတ်တံဆိပ်ရဲ့ပိုင်ရှင်ဖြစ်ပါတယ်။ဒီအမှတ်တံဆိပ်ပစ္စည်းတွေမှာဘယ်ပစ္စည်းတွေသုံးထားသလဲ၊ဘလို့ထုတ်လုပ်ထားသလဲဆိုတာကိုဖုန်းနဲ့စကန်ဖတ်လို့ရတဲ့ QR code တွေပါရှိပါတယ်။ဖိလစ်ပိုင်နိုင်ငံကနေဆင်းသက်လာတဲ့ရာစုနှစ်ပေါင်းများစွာကရိုးရာဒလေတစ်ခုဖြစ်တဲ့နည်းနည်းသီးအရွက်ကနေချီမြေတွေကိုထုတ်လုပ်နိုင်ဖို့လီလန်တွေကိုလည်းသူကရေးဆွဲပါတယ်။我们的生活中有一个非常不好的事情是ကျမတို့အနေနဲ့စွန့်ပြစ်ပစ္စည်းပြန်သုံးဆွဲတာကဖြည်းဖြည်းချင်းပြောင်းလဲလာနိုင်ခဲ့တယ်လို့ပြောနေပါတယ်။ကျမတို့ကဝယ်ယူတဲ့သုံးဆွဲသူတွေကိုစန့်ကျင်နေတာမဟုတ်ပါဘူး။ကျမတို့ကစွန့်ပြစ်သူတွေကိုစန့်ကျင်တာပါ။ပြန်လည်ဖန်တီးထားတဲ့စွန့်ပြစ်ပစ္စည်းတွေကိုဝယ်ယူဖို့လူတိုင်းကိုတွန်းအားပေးပါတယ်။အဲ့ဒီနောက်ွယ်မှာကိုယ့်ရဲ့တန်ဖိုးအတွေးခေါ်တွေကိုကူစားပြပါတယ်။ဒါကိုတရုတ်နိုင်ငံကိုကျမတကယ်သိစေချင်ပါတယ်။Reclothing bag အမတ်တစိက2010ခုနှစ်မှာစတင်ခဲ့ပြီးတော့အခုအခါမှာတော့အနောက်တိုင်းရေကြီးမှုနဲ့တရုတ်ပြည်သူကလက်ရာတွေရောနှောထားတဲ့ရှန်ဟိုင်းရဲ့သမိုင်းဝင်လမ်းကြားမှာရှိတဲ့အထင်ကရဆိုင်တစ်ခုဖြစ်ပါတယ်။အဝတ်ပေါက်အပြင်ဘက်မှာတော့မသုံးထားတဲ့အဝတ်အထည်ပစ္စည်းတွေကိုထည့်လို့ရတဲ့အဝတ်ပုံးကြီးတစ်ခုရှိပါတယ်။ရှန်ဟိုင်းကိုအလဲလာရဲ့ဒီဇိုင်းကိုရောက်လာတဲ့ကောလိပ်ကျောင်းသူတဦးကဒီဇိုင်းကအဝတ်အထည်တွေရဲ့ဒီဇိုင်းပုံစံတွေကိုအံ့ဩပြီးတယ်လို့ဆိုပါတယ်။首先我觉得很神奇，就是因为刚进门口的时候也听。ဆိုင်နဲ့ကိုစဝင်လိုက်တဲ့အခါမှာအဝတ်တော်တော်များများကိုပလင်းကုန်နေဒါမှမဟုတ်ပြောင်းမှုကုန်နေစပကုန်နေနဲ့လှုပ်ထားတယ်လို့ကျွန်မကိုပြောပါတယ်။ကျွန်မအဲ့ဒီအဝတ်တွေကိုအသေးစိတ်ကင်ကြည့်တော့အရန်ကိုတက်တောင့်တက်တာရှိမဲ့ခန်းစားချက်မျိုးခန်းစားမိပါတယ်။ကျွန်မလုံးဝမထင်ခဲ့ပါဘူး။တကယ်ကိုအံ့ဩဖို့ကောင်းပါတယ်။ပြန်လဲသုံးဆွဲဖို့ထုတ်လုပ်မှုနည်းလမ်းတွေကကုန်ကြစရိတ်များတာကြောင့် Reclothing Bank Company လိုမျိုးတခြားပြန်သုံးပစ္စည်းအဝတ်အထည်ဆိုင်တွေကရောင်းချတဲ့အထည်တွေကလက်လီဈေးကွက်ကအထည်တွေထက်ပိုပြီးတော့ဈေးနှုန်းမြင့်မာပါတယ်။လူငယ်တွေကြားမှာကအဝတ်အထည် Fashion သဘောထားတွေကတိုးတက်ပြောင်းလဲနေပြီလို့စုပြည့်အဝတ်အထည်ပြန်လဲအသုံးပြုတဲ့စက်ရုံကအယောင်ဒါရိုက်တာကဆိုပါတယ်။The generation born after the millennial. ကိုယ့်ရဲ့ကုနေနောက်ပိုင်းမှာမွေးတဲ့မျိုးဆက်တွေကတွေးခေါ်ဖို့နဲ့အရန်ကြွားချနေပါပြီ။ဒါကြောင့်အချိန်တစ်ခုလိုတယ်လို့ကျွန်တော်မြင်ပါတယ်။တရုတ်လူအဖွဲ့အစည်းမှာအချိန်နည်းနည်းလိုပါတယ်။မျိုးဆက်တစ်ဆက်တောင်မှ20လောက်ကြာတဲ့အခါမှာတော့စွန့်ပြစ်ပစ္စည်းတွေပြန်လည်သုံးစွဲခြင်းဆိုတာသူတို့ရဲ့အချင်းကစိတ်တပိုင်းလိုမျိုးသူတို့ရဲ့သွေးကြောတဲ့လှည့်ပတ်နေတဲ့အရာတစ်ခုဖြစ်လာပါလိမ့်မယ်တရုတ်နိုင်ငံဟာလျှက်စစ်ကထုတ်လုပ်မှုမှာကမ္ဘာလုံးဆိုင်ရာဥဆောင်နိုင်ငံဖြစ်ပါတယ်2060ခုနှစ်မှာတော့ကာဗွန်ဓာတ်ငွေထွက်မှု၃ရာဖြစ်အောင်လုပ်ဖို့ရည်မှတ်ချက်ချထားပေမဲ့ဖက်ရှင်ရင်ရှည်တည်တတ်မှုနဲ့စွန့်ပြစ်အဝတ်ထည်တွေပြန်လည်အသုံးပြုတဲ့ကဏ္ဍမှာတော့ကြိုးပမ်းအားထုတ်မှုနောက်ကျလိုနေပါတယ်ရှင်ကျမအလေးပါပါဒီမနေ့ခင်းအတွက်အစီအစဉ်ထုတ်လို့ရမှုကနန်းလောင်ဖြစ်ပါတယ်။စပိုင်းဆိုင်ရာအင်ဂျင်နီယာကတော့ Glen Campbell ဖြစ်ပါတယ်ရှင်။သောတာရှင်များနဲ့တကွမြန်မာပြည်သူပြည်သားအလုံးကိုရော့စိတ်ပါရှင်လန်းချမ်းမြေကြပါစေ။ VOA ကိုအပင်းနားဆင်တဲ့အတွက်လည်းကျမတို့ဝမ်းတော်သူဝမ်းတော်သားအလုံးကကျေးဇူးတင်ပါတယ်ရှင်။ကျမသင်္ကီထိုက်ပါ။အခုနားဆင်ခဲ့ရတာကတော့ VOA နိုင်ငံတကာသတင်းတွေပဲဖြစ်ပါတယ်။လက်နက်ကြီးနဲ့လေကြောင်းရံကာကွယ်နိုင်မဲ့ဘုံခုကြီးများဆောက်လုပ်ခြင်းမိမိတို့ရဲ့နေအိမ်တွေမှာမိသားစုဝေအားလုံးဝေဆန့်နိုင်တဲ့ဘုံခုကြီးတွေပြုလုပ်ထားတဲ့အပြင်ကျောင်းဘာသာရေးအဆောက်အအုံအစရှိတဲ့နေရာတွေမှာလူဦးရေအားလုံးအကာအကွယ်ယူနိုင်မဲ့ဘုံခုကြီးတွေကိုတူးထားတင်ပါတယ်ဘုံခုကြီးတွေကိုမြေခွေးကွယ်တောင်ဆောင်ကပန်းတွေမှာတူးမယ်ဆိုရင်ပိုပြီးကောင်းပါတယ်တောင်ဆောင်မဟုတ်တဲ့မြေပြတ်တွေမှာအနည်းဆုံးအနည်းငါးပေနဲ့မိသားစုဦးရေအားလုံးဆက်နိုင်မဲ့အကျဲအနေအထားဖြစ်ဖို့လိုအပ်ပါတယ်။ခိုက်ခတ်တဲ့အဖုံးဖြစ်စေဖို့လုံချင်းတပေခန့်ရှိတဲ့တိလုံးတွေကိုအသုံးပြုပြီးမြဲမြံမှုရှိစေဖို့တန်ကြိုး၊တို့ကြိုး၊ဆိုင်ကယ်ချိတ်ကြိုးတွေတန်ရက်ချိတ်ဆွဲထားပါ။တိတုံးတွေပေါ်မှာမိုးကာ၊ပြေပြား၊တို့ပြားတွေနဲ့မြေထုနပေခတ်ထပ်ဖို့ပါဘုံခုကြီးဟာလေဝေလေထွက်ကောင်းကောင်းရရှိဖို့လိုအပ်ပြီးဖြစ်နိုင်မယ်ဆိုရင်အဝေထွက်လမ်းကြောင်းတွေကိုတစ်ဖြောက်တန်းတီးမဟုတ်ဘဲတစ်စစ်ချိုးပုံစံမျိုးတွေနဲ့လှုပ်ရည်ပို့ကောင်းပါတယ်ကြောက်တွေရှိတဲ့နေရာမြေကြီးတူရခက်ခဲတဲ့နေရာတွေမှာတဲအိတ်မြေကြီးအိတ်တွေနဲ့ပုံခုနိုင်တဲ့နေရာတွေကိုပြုလုပ်ပါ
အရေးပေါ်အခြေအနေတွေအတွက်ကြိုတင်လက်ကျင့်မှုများပြုလုပ်ခြင်းကျေးရွာတွေဆစ်ဆောင်စခန်းတွေဘာသာရေးအဆောက်အဦတွေဈေးပေးခန်းတွေနဲ့စာတင်ကျောင်းတွေမှာအရေးပေါ်လက်နေကြီးပြစ်ခတ်မှုနဲ့လေချောင်းရကာကွယ်ရေးကြိုတင်စက်တိုက်လက်ကျင့်မှုတွေကိုမကြာခဏလှုပ်ဆောင်ပေးဖို့လိုအပ်ပါတယ်ကြိုတင်လက်ကျင့်မှုဟာအရေးပေါ်အခြေအနေမှာကစစ်ကလျားဖြစ်မှုတွေမတော်တဆထိခိုက်ဒဏ်ရာရရှိနိုင်မှုကိုလျှော့နည်းစေမှာဖြစ်ပါတယ်။ကြိုတင်လက်ကျင့်မှုမှာဥဆောင်ပေးဖို့လိုအပ်တဲ့ကလင်းငယ်တွေ၊တက်ကြီးရွယ်ဦးတွေ၊နမ်ကြာဖြစ်သူတွေ၊မတန်ဆွမ်းတွေ၊ကိုဝန်ဆောင်တဲ့မိခေတွေကိုစည်းရင်ပြုစုထားပါ။ဒါအပြင်နေရာတစ်ခုချင်းစီအတွက်အရေးပေါ်အခြေအနေမှာအကူအညီလိုအပ်သူတွေကိုအကူအညီပေးနိုင်တဲ့ဥဆောင်နိုင်တဲ့လူငယ်လူရွယ်တွေစေတနာဝန်ထမ်းတွေဆရာဆရာမတွေကိုစည်ရင်ပြုစုပြီးတာဝန်တွေခွဲဝေသင့်ပါတယ်กายันทาเดอยู่นินจากะกะยาโดเพโซเลอะเวกาลันมีเยชูมะซงเดฟันญาพวนลุซีเดยะตะกอนทาเซนเตเมควีกอนเตลันเยไมเปียเปียไซลันเนตองดันจาชิซาเพโซเลI'm not afraid to die.
sia presole မြေမြုပ်မိုင်းနဲ့ဆက်လက်ကြံပျက်စီးတွေကပါရီလေမြေမြုပ်မိုင်းနဲ့ဆက်လက်ကြံပျက်စီးတွေဟာပုံစံမျိုးစုံအရွယ်အစားမျိုးစုံအယောင်မျိုးစုံရှိနေတတ်ပြီးတက်တူဝါယာကျိုးပလတ်စတစ်တွေနဲ့အပြင်တစ်သားနဲ့ဝါးတွေနဲ့လည်းရှိနေတတ်ပါတယ်မြေမြုပ်မိုင်းဖြစ်တဲ့နေမိုင်းတွေဟာအချိန်တွေဘလောက်ကြာမြင့်နေပါစေပေါက်ကွဲနိုင်ပါတယ်မိုင်းတွေဟာတံမွားဘေးဒဏ်တွေဖြစ်တဲ့မိုးသဲထန်စွာရ
Sự đồng lệ chẳng biết xí xù ra, sự bởi cả lạ truyền, ở đồng biểu bí mà bảo quê đề rẻ, lập kỳ bầu, chi chàng, mô trò chi. Ở miếu chi xa ra rì ế, ở bài ảnh xa đô mà hậu, ở thế lại chẳng xí nì ra gồ sô lù ra phía bà rì. Sự lệ chẳng biết xí rì ha, ở chênh chà chà tì xí nì trà bì mẹ, ở chênh mưu bảo quê tất thả chà, thị đuôi cảnh đuôi sô kà xa ra. Thu đà, chai đà, sàn tà xu ra sô kà xa ra, cái lý đà rùi một phiêu lâu bè, ta này đâm nhá xong xa bá. Mì miêu mái nè, xí lê chẳng biết xí rùi hà, biết chân xóa bao quê tập bì, mò trò yì rùi gô biết xí xì rà, lù nè trái xàn rùi gô biết chân xóa chân yà yà rà nè, ở tết tế xông nè thị phía xì nài mà rì. Mì miêu mái nè, bao quê xì tà trè biết xí rùi yè xô chú hà, yêu bái xà yà rùi tà mà gà, xì bái xà yà nè, lù mù xì vá phía trè, mì tà xù nè, lúc mùa tài vai của bà, tài yào mù phía xe này mà rè. Ở tế ảnh nhé phía xe này nè, mẹ mẹo mái nè, bao quê tà đè xí lê chẳng biết xí rùi gà, bà lù nì à rùi mà xí này đè lè. Bao quê tà đè, mái nùi, xí lê chẳng biết xí rùi hà, trái bòi phía bòa kê bù rè nì à, lê xí trà hoa trái, phong trà hoa trái tì xí rè nì à, lần nà gái phê xí rùi chìa xài đè nì à nè, nì bà vù chì rùi. Sự xí yì kì, trả mì thả rè nì à, mái ảnh nì xì cháu bia tà thả rè, tì kì tà nè, sáng bông rì thông thả rè nì à. Sự bia thả rè, sít tà tông yì, tà thả nè ảnh nì nà trà vai nì à rì mà xì nì trà bà rè. Sự gàu xì tà mà, vì yà tà xuê thả kè phù rè, chì yà rì mà, yì thuê bào lan, chàng ôi lan, mì bù xà ôi lan, phía cháu lan, sập chì lan, lũ tông mẹ rè lan chù lan chà rì. Lãn ở tuổi tuổi này, chúng tôi chắc đến nhà rồi mà lê, nhìn mẹo mái phía trẻ, nên mái người xin nhìn trẻ bà rê. Nhìn mẹo mái ở nhà xu hà, trôi mẹ nhà khách khai bì, mẹ chí áo mà tâm gà, mẹ chí bò mà xin nhìn trẻ bà rê. Nhìn mẹo mái người hà, tà lông mẹ gà xin nhìn trẻ trẻ trẻ, nhìn mẹo mái tà lông trôi xin mẹ xu nhé, tà chá tà lông yê ảnh nhẹ gô, ở chú tử biểu yà lù ạ bà rê. Ở nhà phía xe này nè, mẹ mẹo mái nè, bao quê biết xí rùi gù bà lù xào xa nè mẹ lè. Trái bòe phía bòa kê bù rè nè rùi, lần nè gái nùi trái xuê kê rè nè, trá mẹ ị rùi à xa rè nè rùi gù lè, mẹ lù ạ bè tòa là chín gù xào xa bà. Gù yên nì chuẩn vì chín mẹ xì rè nè rùi gù, tòa là chín mẹ bù lọc tè mà bù. Tòa là lù lù ạ mẹ xù yên, lần ạ chì nì tì chuẩn nè, đế đá khen rùi gù, mái xì mẹ xì, chú đi mẹ mẹ bì mà tòa là bà. Trái bòi phía bòa kè bù rè nè rùi, lần nè gái trái bòi rùi tà xuê kè bù rè nè rùi, tòa là mẹ mẹ xù yè, mẹ dì mẹ xà phá nè rùi. Hòa yà chú, tà tù bì xì ạ bà yà xà rùi, sà bà xà yà ạ tông xà rùi lù, mẹ tình gà xà rùi trùi yè, mái nè,
包括是得的亚瑞西尼得大招七千一笔得两两个的七两面阿高笔拉亚两代变小吧面面买呢包括是得的亚瑞古追命的尊严得查度的得查奶不你不会这么买西的苏的定金大这么好三包瑞古不露笔吧面面买呢包括是得的别西瑞古追命尊严提出改对其龙王目标老板呢？包括谁奶奶的思维哦？这上头苦呢，别包扎人目标老板呢？啊，除了偏可怜爱人，少个啥钱目标老米些不？米巴人奶奶得理查大米吧？包括谁得的？但你还偏偏的是呢？你没有买那个作业，不参加阿那白，乖乖也照拍那个地被张家碧六二零心里被不顾你照看吗？ဇူလိုင်လ25ရက်နေ့အတွက် KTFM မြန်မာဘာသာရေဒီယိုထုတ်လွှင့်မှုအစီအစဉ်ကနေတင်ဆက်ပေးနေတာဒီနေ့ဖို့တော့ဒီလောက်ပဲရန်နာလိုက်ရပါတယ်။နားဆင်အားပေးခဲ့ကြတဲ့ပရိသတ်များအားလုံးနဲ့ Greeny Bidu Pita အားလုံးစစ်အာဏာရှင်ဘဲကနေအမြတ်ဆုံးလွတ်မြောက်ပြီးဘေးကင်းလုံခြုံတဲ့ဘဝကိုအမြတ်ဆုံးပိုင်ဆိုင်နိုင်ကြပါစေလို့ဆုတောင်းမေတ္တာပို့သလိုက်ပါတယ်။နားဆင်ခဲ့ကြတဲ့သူတွေအားလုံးကိုလည်းကျေးဇူးတင်ပါတယ်။ကျမမော်လင်းညပါရှင်။